ဒီနေ့တော့ MP News သတင်းဌာနရဲ့24နာရီသတင်းအစီအစဉ်မှာတင်ဆက်ပေးမယ့်သတင်းတွေကတော့ရန်ကုန်မြို့နယ်ဗိုလ်ချုပ်အောင်ဆန်းစီက Rose လက်ဝဲရတနာဆိုင်ဖောက်ထွင်းခံရပြီးတံမိုးကြီးပစ္စည်းတွေခိုးယူခံရတဲ့သတင်း။အမေရိကန်ရဲ့ငွေကြေးထောက်ပံ့မှုနဲ့လဲပတ်နေတဲ့ဖက်မြန်မာနဲ့ PG Microfinance နှစ်ခုကဝန်ထမ်းတွေကို NUG ဩဇာခံ PDF ကစစ်ဆေးပြီးဖုံးတဲ့ငွေကျပ်350ကျော်တင်ဆက်သွားတဲ့သတင်း။အမြန်လန်းကခီးသက်တင်ရင်စည်းပေါ်ကလေးမွေးဖွားခဲ့ပြီးမိခင်ကောင်ကလေးပါကျမ်းမာတယ်ဆိုတဲ့သတင်း။စကိုင်းဒရာဘောကနေမနေ့ကတန်ခါတဘာခုံချသွားခဲ့ပြီးမတွေ့ရသေးတာမို့ရှာဖွေကြစရေးလုံလံကိုဆက်လုပ်နေတဲ့တည်းဆိုင်သားရမအမျိုးသမီးတယောက်စီကလက်ကင်ဖုံးလူပြီးခေါင်းကိုပါဓာတ်နဲ့ချစ်ပြေးသွားတဲ့တည်းနဲ့စီဒီအန်ကျောင်းဆရာမအရှိယောက်ကဒူးထောက်တောက်မဲ့နေတာကို MUG ဩဇာခံဇရောင်ကြီးပကဖခေါင်းဆောင်ကရိုက်နှက်ဖမ်းဆီးသွားတာမို့အရေးယူပေးဖို့ MUG ကိုတိုင်ကြားထားတဲ့အကြောင်းတည်းလို့ကိုတင်ဆက်ပေးပါပါရန်ကုန်မြို့လည်းကောင်ဗိုလ်ချုပ်အောင်ဆန်းစီက Rose ကြောက်စင်းရတနာဆိုင်မှာမက်လ3ရက်ကဖောက်ထွင်းမှုဖြစ်ခဲ့တာဖြစ်ပြီးမက်လ4ရက်မနေ့10နာရီခွဲမှာဆိုင်နေချင်းတွေကဖုံးဆက်အသိပေးလို့ဆိုင်ရှင်တွေသွားစစ်ဆေးတဲ့အချိန်တကားတော်ကွင်းကိုအက်စစ်နဲ့စားတကားဖွင့်ပြီးတော့တမိုးကြီးကြောက်စင်းတွေကိုစိတ်ကြိုက်ရွေးချယ်ခိုးသွားခဲ့တာပါဒီအတွက်ရဲစခန်းမှာအမှုဖွင့်ထားပြီးခိုးယူခံရတဲ့ကြောက်စင်းတွေရဲ့တန်ဖိုးကတင်းညာကြီးပိုင်းရှိတယ်လို့ MD News ကိုပြောပါတယ်အမေရိကန်နိုင်ငံအပါအဝင်ကမ္ဘာနိုင်ငံနဲ့အဖွဲ့အစည်း50လောက်ရဲ့ငွေကြေးထောက်ပံ့မှုနဲ့လဲပတ်နေတဲ့အကျိုးအမြတ်မရှိတဲ့ NGO တစ်ခုဖြစ်တဲ့ပက်မြန်မာနဲ့ BG Microfinance နှစ်ခုကဝန်ထမ်းတွေကို NGO ဩဇာခံ PDF ကစစ်ဆေးပြီးဖုံးတဲ့ငွေတွေတင်ဆက်တဲ့အပြင်ထပ်မလုပ်ဖို့တတိပေးတဲ့အကြောင်း NGO ဩဇာခံပြည်သူ့ကာကွယ်ရေးတပ်မတော်အနောက်ပိုင်းတိုင်း Facebook ပေ့မှာမက်လ၄ရက်ကဖော်ပြခဲ့ပြီးဒါနဲ့ပတ်သက်လို့အမေရိကန်ထောက်ပံ့ခံ NGO အဖွဲ့အစည်းကိုတောင် PDF ကဓားများတိုက်လာတာလို့ဝေဖန်မှုတွေရှိနေတာပါပတ်မြန်မာချင်းငွေလုပ်ငန်းအဖွဲ့ကနေစာရွက်စာတမ်းတွေ MyTest စင်ကတ်တွေကုမ္ပဏီပိုင်ဖုံးနှလုံးနဲ့ငွေကျပ်49သိန်းကျော်ကိုတင်းယူခဲ့ပြီး BG Microfinance ချင်းငွေလုပ်ငန်းကနေစာရွက်စာတမ်းတွေ MyTest စင်ကတ်တွေကုမ္ပဏီပိုင်ဖုံးနှလုံးနဲ့ငွေကျပ်43,600တို့ကိုတင်ဆက်ပြီးနောက်ဒီလိုမလုပ်ဖို့နဲ့စာရွက်တွေကိုမီးရှို့ပြီးကျန်တဲ့ပစ္စည်းတွေကိုတင်ဆက်လိုက်တယ်ဆိုတဲ့အကြောင်းကိုဖော်ပြထားတာပါရန်ကုန်မန္တလေးမန်းရစာခီးတက်တဲ့ရေဟာရန်ကုန်မန္တလေးအမြန်လန်းဖြူ115မိုင်ကဒေါ်မိုးလေတော့အပန်းဖြေဥယျာဉ်နဲ့စားတော့ဆိုင်မှာမက်လ9ရက်ည10နာရီကကားရက်တုံးအဖော်မပါပဲကားစီးလာတဲ့ကိုဝင်ဆောင်မြသမီးကကလေးမွေးဖွားခဲ့တာဖြစ်ပြီးတော့မိန်းကလေးမွေးခဲ့တယ်လို့အမေရောကလေးပါကြားပါတယ်လို့သိရပါတယ်ကားပြတ်ထွက်ဖို့ခီးတက်တွေစုနေတော့မွေးခဲ့တာဖြစ်ပြီးအချင်းမကြပဲကလေးဟာချက်ကျိုးတန်းလန်းဖြစ်နေပေမဲ့အမြန်လန်းချက်ချင်နေတဲ့ဖြူမြို့နယ်ကတာဖွားဆရာမတို့ကအောင်အောင်မြင်မြင်မွေးပေးနိုင်ခဲ့တာဖြစ်ပါတယ်တကိုင်းရတနာဘုံတရာဘော်ကနေမက်လ9ရက်ညနေပိုင်းမှာတန်ဃာတစ်ပါးခုံချသွားခဲ့ပြီးအဲ့ဒီတန်ဃာတော်ကဘယ်ကြောင်းကလဲဆိုတာမသိရသေးသလိုပြန်ရှာတွေ့တာလည်းမရှိတာမို့မက်လ9ရက်ညနေပိုင်းထိရှာခဲ့ပြီးဒီနေ့မက်လ6ရက်မှာလည်းဆက်ပြီးရှာနေတယ်လို့သိရပါဗျ။အဲ့ဒီနေ့ကသကိုင်းမှာပဲညနေပိုင်းမှာကိုရင်3ပါးရင်နစ်ခဲ့ပြီးနှစ်ပါးကိုကယ်နိုင်ခဲ့ပေမဲ့တစ်ပါးဟာပြန်လွန်ခဲ့တာပါ။လက်ရှိချိန်မှာတော့သကိုင်းတရာဘော်ကခုံချသွားတဲ့တန်ဃာကိုရှာမတွေ့သေးဘူးလို့လည်းသိရပါဗျ။ဆိုင်သာမြို့နယ်ရိုးလေးပတ်တိုင်တာကကဘာသစ်စီတိုင်းရှိမှာလမ်းလျှောက်လာတဲ့ဇုံတွဲရဲ့ဖုန်းကိုဆိုင်ကယ်စီးလာတဲ့အမျိုးသားနှစ်ယောက်ကလူခဲ့တာဖြစ်ပြီးတော့အမျိုးသားကဖုန်းကိုအသာတကြီးပေးလိုက်ပြီးမဲ့အမျိုးသမီးကမပေးလို့ဓာတ်နဲ့ချက်သွားတာမှအမျိုးသမီးဒဏ်ရာရခဲ့တာပါဓာတ်နဲ့ဖိပြီးဆွဲသွားတာကြောင့်ခေါင်းမှာလက်တစ်ဆက်လောက်နဲ့တဲ့ဒဏ်ရာရသွားတာဖြစ်ပြီးသွေးထွက်လုံလုံသတိမိသွားသေးပြီးမဲ့အခုတော့ကျန်းမာရေးအခြေအနေတိုးတက်လာတယ်လို့သိရပါတယ်ဖေဖော်ဝါရီလ19ရက်မှာလုံခြံခံခဲ့ရပြီးမဲ့အသက်ဘေးကလွတ်သွားတဲ့ဇရောင်ကြီးပကဖခေါင်းဆောင်ဦးဆန်းဟာတော်လိုင်းရေးနေပြီတနေရာမှာစေကူတာမှုခံယူခဲ့တာဖြစ်ပြီးဖေဖော်ဝါရီလ21ရက်ဇရောင်ကြီးကျွော်မှာပြန်အနားယူနေတဲ့အချိန်ဇရောင်ကြီးကျွော်အရှိမြောက်ဖက်မှာစစ်ဘေးရှောင်နေတဲ့စီဒီအန်ကျောင်းဆရာမ၈ယောက်ကိုအပေါင်းပါနေတဲ့အတူဖမ်းဆီးခဲ့တာပါအဲ့ဒီအချိန်မှာကျောင်းဆရာမတွေကဖက်နှက်ချွတ်ပြီးဒူးထောက်တောင်းပန်ကြပြီးမဲ့လဲနှိပ်စက်ခဲ့တယ်လို့ GZ Special Task Force အဖွဲ့ကသိရပါတယ်သူတို့ဟာအခုချိန်ထိလွတ်မြောက်ကြောင်းသတင်းမရသေးတာကြောင့် NUG ကိုတိုက်ကြားထားတယ်လို့လည်းသိရပါတယ်။ရွှေဘိုဝက်လက်နယ်ဘက်မှာ NUG ရဲ့ဩဇာခံပကဖတွေ PDF တွေနဲ့ဒေသနယကာကွယ်ရေးတပ်ဖွဲ့တွေအကြားမကြာခဏပြည်ပခဖြစ်ပွားနေပြီးလက်နက်လူသူအင်အားကောင်းတဲ့ NUG ရဲ့ပကဖတွေ PDF တွေက GZ Special Task Force လို့ဒေသနယကာကွယ်ရေးတပ်ဖွဲ့တွေအပေါ်နိုင်တဲ့စီရင်ပြုမှုလာကြောင်းဒေသခံပြည်သူတွေကလည်းဒီလိုအနိုင်ကျင့်မှုတွေတားမြစ်ပေးဖို့ NUG ကိုဆန္ဒပြတောင်းဆိုမှုတွေရှိနေပါတယ်။
ဒီနေ့အတွက်သတင်းတင်ဆက်မှုကဒီနေရာမှာပြပါပြီ။နောက်ရက်ဒီမှာလဲထူးခြားတဲ့သတင်းတွေနဲ့စိတ်ဝင်စားစရာအကြောင်းအရာတွေကိုအမ်ဒီနျူးသတင်းဌာနကတင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ကြည့်ရှုနားဆင်ဖို့ဖိတ်ခေါ်ပါရစေခင်ဗျာ။